ဆိုင်တက်ကတော့နေဝင်မြန်မာပြန်မိခါတယ်အမြန်ရထားပေါ်မှာလူတက်မှုအပိုင်း16အခန်း6ပုံမူကြီးအဘူနော်ဒီဒုတိယအကြိမ်ခေါ်ယူစစ်ဆေးခြင်းကိုလုံးဝမကြေမနက်ဖြစ်နေကြောင်းသူဤမျက်နှာထားအမှုအရာအယသိတာထင်ရှားနေပေသည်ရောက်လာလာချင်းသူကပင်စတင်၍ဘာလဲဗျဘာကြောင့်ထပ်ပြီးခေါ်ရပြန်တာလဲဟုခက်တီတီမေးလေသည်ပုံမူကြီးခင်ဗျာအခုလိုဒုတိယအကြိမ်ခေါ်ယူရတဲ့အတွက်အနှူးအညွတ်တောင်းပန်ပါတယ်ဒါပေမဲ့ကျွန်တော်စိတ်ထဲမှာပုံမူကြီးအနေနဲ့အမှုအတွက်အရေးပါတဲ့အချက်အလက်တွေပေးနိုင်လိမ့်မယ်လို့ထင်နေမိပါတယ်ဆုံတော့ဟာဂျူလီကအာနာဟန်ဖြင့်ပြောလိုက်သည်ဟုတ်ကဲ့လားဗျကျုပ်တော့မထင်ပါဘူးနေပါဦးလေကျွန်တော်ပြောတာနားထောင်ပါဦးဟော်ရီကစေးတန်စေးကြီးထုတ်တဲ့ကြိယာကိုမြင်တယ်မဟုတ်လားမြင်သားပဲအဲ့ဒါပုံမူကြီးရဲ့ပစ္စည်းဟုတ်ပါသလားဒါလည်းမပြောနိုင်ဘူးကျုပ်ကစေးတဲ့ပစ္စည်းတွေကိုနာမည်ထိုးပြီးမှတ်သားထားတာမဟုတ်ဘူးဘုံမူကြီးခမရဒီမီးရထားပေါ်ကခရီးတွေတွေအားလုံးအနေနဲ့စေးတဲ့တောက်သူဆိုလို့ခမရတယောက်သေးပဲရှိတယ်ဆိုတာသိရလားဟုတ်လားဒါဖြင့်ဒီပစ္စည်းကကျုပ်ဟာဖြစ်နိုင်တယ်ဒီပစ္စည်းကိုဘယ်နေရာမှာတွေ့ခဲ့ရတယ်ဆိုတာကိုသိပါရဲ့လားမသိပါဘူးဒီပစ္စည်းကိုအသက်ခံရတဲ့မစ္စတာရစ်ချတ်ရဲ့အလောင်းဘေးနားမှာတွေ့ခဲ့ရပါတယ်ဟာဂျူလီဤစကားကိုကြားလျင်ဘုံမူကြီးသည်အံ့အားသင့်ဟန်ဖြင့်မျက်ခုံးများမြင့်တက်လာလေသည်ရုတ်တရက်ဘာမှပြန်မပြောသဖြင့်ဆုံတော့ဟာဂျူလီကပင်ဆက်၍ဒီစေးတန်စေးကြီးထုတ်တဲ့ပစ္စည်းဟာဘယ်ပုံဘယ်နည်းနဲ့လူတက်မှုဖြစ်ပွားရအခန်းထဲရောက်နေသလဲဆိုတာပြောပြနိုင်ပါသလားဟုမေးလိုက်သည်ခမရဘာလို့ဆိုလိုတာလဲကျုပ်ကိုယ်တိုင်ဒီပစ္စည်းကိုတေသူရဲ့အခန်းထဲချထားပစ်ခဲ့တာလားလို့မေးတာဆိုရင်ကျုပ်ကမဟုတ်ပါဘူးလို့ပဲဖြေရမယ်ဘုံမူကြီးအနေနဲ့တေသူရဲ့အခန်းကိုသွားခဲ့ပါသလားကျုပ်ကဒီလူနဲ့စကားတော့မပြောခဲ့ဘူးဩခမည်းကဒီလူနဲ့စကားလည်းမပြောဘူးဒီလူကိုလည်းမတက်ခဲ့ပါဘူးဆိုပါတော့ဟာဂျူလီကဤသို့ပြောလိုက်ရင်ဘုံမူကြီးသည်အံ့အားသင့်သွားလျက်မျက်ခုံးများမြင့်တက်လာပြန်သည်ဒီမဲ့ကျုပ်ကဒီလူကိုတကယ်တက်ခဲ့တယ်ဆိုရင်ခမည်းကိုပြောပြမှာမဟုတ်ဘူးအမှန်ပြောရရင်ကျုပ်ကမတက်ခဲ့ပါဘူးဟုတ်ကဲ့ကောင်းပါပြီဒါကတိတ်ပြီးတော့လည်းအေးမကြည့်ပါဘူးဟင်ဘလို့လဲဗျပုံမူကြီးကအံ့ဩစွာပြန်မေးလေသည်ဒီလိုပါခင်ဗျစေးတံသမားတွေသုံးတဲ့ဒီကိရိယာကလေးကအေးမကြည့်လာပါဘူးလို့ပြောတာပါဒီပစ္စည်းကဘလို့ကြောင့်မှုကင်းဖြစ်ပွားရအခန်းကိုရောက်နေရတယ်ဆိုတာဖြည့်ရှင်းနိုင်မဲ့တခြားနည်းတွေရှိပါတယ်ကျုပ်အဓိကမေးချင်တာကတခြားကိစ္စတစ်ခုဖြစ်ပါတယ်အင်္ဂလိပ်အမျိုးသမီးကတော့ပုံမူကြီးကိုပြောပြီးရောပေါ့လန်ခီးမှာမေရီနဲ့ခမည်းတို့နှစ်ယောက်ချင်းပြောတဲ့စကားတချို့ကိုကျွန်တော်ကကြားလိုက်မိတယ်ဆိုတာပုံမူကြီးကမြည်တော့မှမပြောဘဲငေးကြည့်နေစဉ်စုံတော့ဟာဂျူလီကပင်ဆက်ပြောလေသည်ဟိုတုန်းကကြုံမှတ်မိလိုက်တာကတော့မေရီကခမည်းကိုအခုတော့မဖြစ်သေးဘူးရှင်ဒီကိစ္စအားလုံးပြီးသွားတော့မှလို့ပြောခဲ့တယ်အဲ့ဒီစကားရဲ့အတိပဲကိုပုံမူကြီးသိပါသလားဒါတော့ဝမ်းနေပါတယ်မစ္စတာဟာဂျူလီခမည်းဒီမိကုံးကိုဖြေဖို့ကျုပ်ကငင်းရလိမ့်မယ်။ဘာကြောင့်လဲခင်ဗျ။ဒီမိကုံးရဲ့ကာယကံရှင်ဖြစ်တဲ့မေရီကိုပဲမေးကြည့်ပါလို့ကျုပ်ကတိုက်တွန်းခြင်းပါတယ်။ဘုံမူကြီးအာပူနော့ကခက်တီတီပြန်ပြောလေသည်။မေးကြည့်ပြီးပြီခင်ဗျ။ဟုတ်လား။သူကလည်းအဲ့ဒီစကလုံးတွေရဲ့အတိတ်ပဲကိုပြောပြဖို့ငင်းသလား။ဟုတ်ကဲ့ငင်းနေပါတယ်။ဒါဖြစ်ရှင်းနေတာပဲကျုပ်အနေနဲ့ဘလို့မှပြောမပြနိုင်ဘူး။အမျိုးသမီးတဦးရဲ့လျှို့ဝှက်ချက်ကိုကာကွယ်တဲ့သဘောများလားဒါတော့ခမားထင်ကျင်တယ်လို့ထင်ပေါ့မေရီကပြောတော့အဲ့ဒီစကားတွေကကိုရီးကိုရာကိစ္စနဲ့ပတ်သက်တယ်လို့ဆိုတယ်ဒီလိုဆိုရင်လဲသူပြောတဲ့အတိုင်းလက်ခံလိုက်ရင်ပြီးတာပဲမဟုတ်လားဘာကြောင့်ခမားကလက်မခံချင်တာလဲဘာကြောင့်လဲဆိုတော့ကျုပ်တို့အမြင်မှာမေရီဟာမတင်ကားစရာဖြစ်နေလို့ပါပဲဟာခမားတို့ဟာကအတိတ်ပဲမရှိပါဘူးပုံမူကြီးကမေရီဘတ်မှကာကွယ်သည့်အနေဖြင့်ပြောလိုက်သည်ဆုံတော့ဟာဂျူလီကမူကောင်းခါပြရင်အတိတ်ပဲမရှိတာမဟုတ်ဘူးခမရဟုတ်ပြောသည်ကိုလည်းပုံမူကြီးကကျေနပ်ဟန်မတူချင်ဘာဖြစ်ဖြစ်ခမရတို့အနေနဲ့မေရီအပေါ်တန်တရားဖြစ်စရာဘာအထောက်အထားမှလည်းမရှိဘူးပုံမူကြီးခမရဒေးစီအမ်စထရောင်းဆိုတဲ့ကလေးငယ်ပြန်ပေးဆွဲခံရခြင်းကမေရီဟာအဲ့ဒီအိမ်မှာခလေးထင်းရင်စာတင်ပေးရတဲ့ဆရာမလုတ်ခဲ့ဘူးတယ်ဆိုတဲ့အချက်ကတော့ထိုစကားကိုကြားလျင်ပုံမူကြီးသည်ရုတ်တရက်အံ့အားသင့်သွားလျက်ဘာမှပြန်မပြောချင်
ဤတွင်စုံတော်ဟာဂျူလီကတည်ငြိမ်အေးဆေးစွာဖြင့်ဆက်ပြောလေသည်ကျွန်တော်တို့ကခမားထင်တာထက်ပိုပြီးသိနေပါတယ်တကယ်လို့သာမေရီဟာအပြစ်ကင်းတယ်ဆိုရင်ဘာကြောင့်သူကအမေရိကန်ပြည်ကိုမရောက်ဖူးပါဘူးလို့လိန်ပြောခဲ့တယ်လဲခမားအခုပြောတာတကယ်ဟုတ်ကဲ့လားဗျမှားများနေသလားပုံမူကြီးကပြောလျင်ဟာဂျူလီကကောင်းခါရင်မမှားပါဘူးဗျသိကြပါတယ်မေရီဟာဘာကြောင့်လိန်ပြောရတာလဲဟုတ်ထပ်မေးပြန်သည်ဒါတော့သူ့ကိုပဲမေးကြည့်ပေါ့ကျုပ်ကတော့ခမားပြောတာမှားတယ်လို့ပဲထင်မိတယ်ဤတွင်စုံတော်ဟာဂျူလီသည်စားတော့တွေ့အမှုတန်းတူအားလှမ်းခေါ်၍အခန်းနံပါတ်7ကအင်္ဂလိပ်အမျိုးသမီးကိုခဏသွားခေါ်စမ်းပါဟုတ်ညွန်ကြားလိုက်သည်နောက်2မိနစ်ခန့်အကြာတွင်မေရီသည်ရောက်လာလေသည်အခန်းခုနှစ်အထူးတလည်းအလှပြုပြင်ထားခြင်းမဟုတ်တော့လေမေရီ၏မျက်နှာသည်ချောမောလှပနေလေသည်သူမသည်ရောက်လာလာချင်းဘူမူကြီးအာဘူနော့ဘတ်သို့တစ်ချက်မျှလှမ်းကြည့်လိုက်ပြီးနောက်စုံတော်ဟာဂျူလီဘတ်ပြန်လှည့်၍ရှင်ကကျွန်မကိုတွေ့ချင်တယ်ဆိုလားလို့ဟုတ်ပြောလေသည်ဟုတ်ပါတယ်မိန်းကလေးကိုကြုံမေးစရာရှိလို့ပါမင်းကဘာဖြစ်လို့စောစောပိုင်းကကြုတ်ကိုလိန်ပြောခဲ့တာလဲနေပါဦးရှင်ကျွန်မရှင်ကိုလိန်ပြောခဲ့တယ်ဆိုတော့ဘာလို့ဆိုလိုတာလဲဘုံမူကြီးအမ်စထရောင်းရဲ့သမီးပြန်ပေးဆွဲခံရခြင်းကမင်းဟာအဲ့ဒီအိမ်မှာရှိနေတယ်ဆိုတဲ့အချက်ကိုမင်းကထိန်ချန်ထားပြီးအမေရိကန်ပြည်ကိုမရောက်ဖူးပါဘူးလို့လိန်ပြောခဲ့တယ်မဟုတ်လားဆုံတော့ဟာဂျူလီကခက်တီတီပြောလိုက်သည်တွင်မေရီသည်ရုတ်တရက်တုန်လှုပ်သွားဟန်ဖြင့်မတိမတာမျက်နှာပြတ်သွားသည်သို့သောချက်ချင်းပင်စိတ်ကိုပြန်တင်းကဟုတ်ပါတယ်ရှင်ပြောတဲ့အတိုင်းမှန်ပါတယ်ဟုတ်ခက်အေးအေးပင်ပြန်ပြောလေသည်ဒါဖြင့်မိန်းကလေးကဝန်ခံတယ်ဆိုပါတော့ဒါတော့ရှင်ကကျမလျှော့ဝတ်ထားခဲ့တာကိုသိနေမှတော့ကျမကလည်းဝန်ခံရုံရှိတော့တာပေါ့မေရီကတယောတလို့ပြုံး၍ပြောလိုက်လေသည်အင်းမင်းကတော်တော်ပွင့်လင်းတဲ့မိန်းကလေးတယောက်ပဲလို့ဆိုရမယ်ကျမအနေနဲ့ဒီလိုမှမပြောရင်တခြားနည်းလမ်းရှိတာမှမဟုတ်ပဲကောင်းပါပြီမင်းကဘာကြောင့်အဲ့ဒီအချက်ကိုစောစောကဖွင့်မပြောဘဲထိန်ချန်ထားခဲ့ရသလဲဆိုတဲ့အကြောင်းကိုကြုတ်သိခြင်း ਨੇ ကျမကအဲ့ဒီအကြောင်းမှန်ကိုရှင်စဉ်းစားမိလောက်ပြီလို့ထင်ပါတယ်ကြုတ်အနေနဲ့စဉ်းစားလို့မရသေးဘူးကွကျမအဖို့ဘဝဖူလုံရေးစားဝတ်နေရေးကအရေးကြီးတယ်ရှင်ဘာကိုဆိုလိုတာလဲမင်းကလေးစုံတော်ဟာဂျူလီကပြန်မေးလိုက်တော့အခါမေရီသည်လေတန်ခတ်မှမှဖြင့်ပြန်ဖြေလေသည်ရှင်တို့ကတော့သဘောပေါက်ချင်းမှပေါက်မယ်။ကျမတို့လိုမိန်းကလေးတွေအနေနဲ့အသက်မွေးဝမ်းကြောင်းအတွက်အလုပ်အကင်ကောင်းကောင်းရဖို့ကအလွန်ခက်တယ်ရှင်။တကယ်လို့သာကျမဟာအခုလိုလူတက်မှုကြီးတစ်ခုနဲ့ဆက်ဆက်ပတ်သက်နေကြောင်းသတင်းစာတွေတည်းသာပါသွားမယ်ဆိုရင်အင်္ဂလန်ပြည်ကဂုံတေးရှိလူတန်းစားအမျိုးသမီးကြီးတွေကသူတို့သမီးလေးတွေကိုထိန်းဖို့စာတင်ပေးဖို့ဆံမအဖြစ်ကျမကိုငှားပါတော့မလား။ဒါတော့မဆိုင်ဘူးထင်ပါတယ်။အမှုနဲ့ပတ်သက်လို့မင်းမှာအပြစ်ကင်းနေရင်ပြီးတာပဲမဟုတ်လား။အဖြစ်ကင်းတာမကင်းတာကအတိအကမဟုတ်ဘူးဆောင်းတော်ကြီးရဲ့ရာဆွဲမှုကြီးနဲ့ပတ်သက်ပြီးဟိုးလေးတစ်ကျော်သတင်းစာတွေထဲပါလာတယ်ဆိုရင်ပဲနာမည်ပြတ်တယ်လို့ယူဆကြလိမ့်မယ်ဒါကြောင့်ကျမကကိုရှိရေးအလောက်ကန်ရရှိရေးကိုထိခိုက်စေမယ့်အဖြစ်မျိုးရှောင်ခဲ့ခြင်းပဲဖြစ်ပါတယ်ဒီကိစ္စမှာကျုပ်ရဲ့အဆုံးအဖြတ်ကိုသာမင်းကနာခံတဲ့နဲ့ကျုပ်တို့စုံစမ်းထောက်လှမ်းနေတာကိုကူညီတဲ့နဲ့ဥပမာဘသူဘဲဝါတွေကအမှန်အဖြစ်ဘသူဆိုတာမင်းကထုတ်ဖော်ပြောခြင်းအဖြစ်ကျုပ်ကိုကူညီနိုင်တယ်။ဘာကိုဆိုလိုတာလဲရှင်။ဒီမဲ့မင်းကလေးဒီရထားပေါ်ပါလာတဲ့မြို့သားအွန်ဒရီညီရဲ့ဇနီးမြို့သားကတော့ဟာအမေရိကန်မှာတုန်းကမင်းကိုယ်တိုင်ထိန်းကျောင်းစာသင်ပေးခဲ့တဲ့ Mrs. Armstrong ရဲ့ညီမငယ်ဖြစ်ကြောင်းမင်းကမမှတ်မိဘူးဆိုတာဖြစ်နိုင်ပါမလား။ဟင်မြို့သားကတော့ဟုတ်လား။မေရီသည်အမှန်တကယ်အံ့ဩသွားသည့်ဟန်မျိုးဖြင့်ရေရွတ်လိုက်ပြီးမှဆက်ပြောလေသည်ကျမသူ့ကိုမမှတ်မိတာအမှန်ပဲရှင်ဟိုတုန်းကသူကအရွယ်မရောက်သေးပါဘူးအချိန်ကာလအပြည့်နဲ့သုံးနှစ်ကျော်ကြာသွားပါပြီတခုတော့ရှိပါတယ်ဒီရထားပေါ်မှာမြို့သားကတော့ကိုမြင်မြင်ချင်းကျမသိဘူးမြင်ဘူးတလို့တော့စိတ်ထဲကဖြစ်မိပါတယ်တေးသေးချာချာတော့မမှတ်မိဘူးပြီးတော့အခုသူနေပုံထိုင်ပုံဟန်အမူအရာကအခုဥရောပနိုင်ငံသူတယောက်နဲ့တူနေလေတော့အမေရိကန်တို့ကကျမချစ်ရှုစာသင်ပေးခဲ့တဲ့ကလေးမရဲ့လို့လုံးဝမဆက်ဆက်မိပါဘူး။နောက်ပြီးတော့လေကျမကသူ့ကိုတည်တည်ချာချာဆစ်ဆစ်ဆက်ဆက်မကြည့်ခဲ့မိဘူး။
ကျမမှာတခြားတွေးစရာတွေအများကြီးရှိနေပါတယ်။ gain ဒါကိုအသာထားပါဦး။ကျုပ်လမ်းမှာနဆွန်းနှဖျားကြားမိခဲ့တဲ့မင်းရဲ့စကားလျှို့ဝှက်ချက်ကိုပြောမပြနိုင်ဘူးလား။ဆုံတော့ဟာဂျူလီကညင်သာစွာဖြင့်ထပ်မေးပြန်သည်။ဒါတော့ဝမ်းနေပါတယ်။ပြောမပြနိုင်ပါဦး။ဤသို့ပြောရင်းကမေရီသည်ယုတ်တိရဲ့စိတ်ထိခိုက်တုန်လှုပ်ပြီးဆက်လက်မချုပ်တီးနိုင်တော့တကယ်တော့ချုံပွဲချငိုကြွေးပါလေတော့သည်။ဘုံမူကြီးအာဘူနော့သည်လျင်မြန်စွာထပြီးမေရီအနီးသို့ကပ်လာလေသည်။ဒီမဲ့နေပါဦးကွ။ဤသို့ပြောရင်းကဘုံမူကြီးသည်စုံတော့ဟာဂျူလီအားမချေမချမ်းဖြစ်သလိုမျက်မှောင်ကျုပ်လိုက်သည်။ကျုပ်ကခမည်းရဲ့တကူလုံးကအယိုးတွေတခုမချန်ကျိုးကုန်အောင်လှုပ်ပြမယ်နားလေလား။ဤသို့ချင်းချောက်တီကိုမစ္စတာပူကဝင်၍ဟာဘုံမူကြီးကလည်းဟုကန့်ကွက်လေသည်ဘုံမူကြီးသည်မေရီဘက်သို့လှည့်၍ဒီမဲမေရီသတိထားမှာပေါ့ဟုအားပေးနှစ်တင်ရာမေရီသည်ချက်ချင်းပင်အငိုတိတ်လိုက်ခါခေါင်းထောင်လာလေသည်ကိစ္စမရှိပါဘူးရှင်ကျမဘာမှမဖြစ်တော့ပါဘူးမစ္စတာဟာဂျူလီရှင်ကျမဒီမှာဆက်နေဖို့မလိုတော့ပါဘူးထင်ပါတယ်တကယ်လို့လိုအပ်ရင်လေကျမရှိရာကိုသာရှာခိုင်းပါတော့နော်ကျမစိတ်တွေတုန်လှုပ်ချောက်ချသွားမိတာကတကယ်အယူတရားလိုပါပဲအဲ့ဒါအတွက်ကျမတောင်းပန်ပါတယ်ပြောပြောဆိုဆိုမေရီသည်တုတ်သီးတုတ်ပြဖြင့်ထွက်သွားတော့သည်ဘုံမူကြီးသည်မေရီနောက်သို့လိုက်သွားရန်ပြင်ဆင်ရင်ဆုံတော့ဟာဂျူလီဘက်သို့လှည့်၍ဒီမဲ့ဗျမေရီဟာဒီအမှုနဲ့ပတ်သက်လို့ဘာမှမဆိုင်ဘူးဗျနားလေလားနောက်ထပ်မေရီစိတ်အနှောက်အယှက်ဖြစ်အောင်လုပ်မယ်ဆိုရင်ခမည်းနဲ့ကြုံနေတွေ့ရမယ်ဒါပဲဟုတ်ခက်တီတီပြောပြီးမှလိုက်ထွက်သွားလေသည်မစ္စတာဘုတ်သည်အင်္ဂလိပ်ဘုံမူကြီးဤစိတ်လှုပ်ရှားမှုကိုစိတ်ဝင်စားဟန်မတူပဲသူဤမိတ်ဆွေစုံတော့ဟာဂျူလီဤထောက်လန်းရေးအရေးအချင်းကိုသာချီးကျူးလိုစိတ်ဖြစ်ပေါ်နေလေသည်မိတ်ဆွေကြီးစိတ်ကူးညံနဲ့ကောက်ချက်ချလိုက်တာဟာသွေးထွက်အောင်မှန်နေတာပါပဲကလားဤသို့ပြောလိုက်စဉ်ဒေါက်တာကွန်စတန်တိုင်ကလည်းဟုတ်ပါရဲ့ဗျာမစ္စတာဟာဂျူလီကအမှန်တရားပေါ်လာအောင်လိမ္မာပါးနှက်စွာမေကွန်းထုတ်နိုင်ပုံကဖြင့်အံ့ဩစရာပါပဲဟုတ်ပြောလိုက်သည်ဆုံတော့ဟာဂျူလီကမူပြုံးနေသည်ဒါကကြုံညံကောင်းလှလို့မဟုတ်ပါဘူးဗျမြို့သားကတော်ကိုယ်တိုင်ကဖွင့်ပြောသလိုထွက်ဆိုသွားချက်အရကျုပ်ကကောက်ချက်ချယူလိုက်တာသာဖြစ်တယ်ဘယ်လိုပါလဲခမည်းတော်မှတ်မိပါလိမ့်မယ်ကျုပ်ကမြို့သားကတော်ကိုမေကွန်းထုတ်တော့သူငငယ်ကထိန်းချောင်းစာတင်ပေးခဲ့တဲ့ဆရာမအကြောင်းမေးခဲ့တယ်လေဗျာအဲ့ဒီမတိုင်မီကကျုပ်စိတ်ထဲမှာမေရီဟာတနည်းနည်းနဲ့ဆက်ဆက်ပတ်သက်နေရမယ်လို့တွတ်ထားမိပြီဖြစ်နေတယ်ဟုတ်ကဲ့မှတ်မိပါတယ်ဒါပေမဲ့မြို့သားကတော့ပြောသွားတဲ့သူ့ဆရာပုံပန်းတဲ့ကမေရီနဲ့တခြားစီပဲဗျဟုတ်တယ်လေသူကပြောတော့ဇပင်းအနီရောင်နဲ့အသက်ခက်ကြီးကြီးအမျိုးသမီးတယောက်လို့ပြောသွားတယ်မဟုတ်လားအဲ့ဒါကမေရီရဲ့အသွင်တရံနဲ့စန့်ကျင်ဘက်ဖြစ်အောင်တမင်သက်သက်ပြောသွားတာပဲဆိုတာကြုတ်ရိပ်မိတယ်။ဒါပေမဲ့လည်းကျုပ်ကဆီယာမရဲ့နာမည်ကိုမေးလိုက်တော့မြို့သားကတော်ဟာကမန်းကရန်နာမည်တစ်ခုစဉ်းစားရတော့တယ်။သူပြောသွားတာကသူ့ဆီယာမရဲ့နာမည်က Miss Free Body လို့ဆိုတယ်မဟုတ်လား။ဟုတ်ပါတယ်။အဲ့ဒီတည်းကျုပ်ကအမှန်ကိုရိပ်မိခဲ့တယ်။လန်ဒန်မှာရှိတဲ့ဆိုင်ရဲ့နာမည်ကမေရီနဲ့ Free Body ရဲ့လို့ရှိတာကိုကျုပ်ကသိထားတယ်။မျိုးသားကတော်ရဲ့စိတ်ထဲမှာမေရီဆိုတဲ့နာမည်ရှိနေရင်ကနောက်ထပ်နာမည်တစ်ခုစဉ်းစားရင်ပထမဆုံးတွေးမိတဲ့လန်ဒန်ကစိုင်နာမည်ရဲ့နောက်ပိုင်း free body ကိုစိတ်ကူးရပြီးဆီယမ်မနာမည်လုတ်ပြောလိုက်တာပဲဟုတ်လားဒါထက်မျိုးသားကတော်ကောဘာကြောင့်လိမ်ပြောရတာလဲသူတို့အနေကတော့အချင်းချင်းပေါ်တစ္ဆာရှိတဲ့သဘောလို့ဆိုမှာပဲဒါတွေကြောင့်ကျုပ်တို့မှုကင်းစုံစမ်းထောက်လန်းရေးမှာအခက်အခဲတွေ့နေတာပေါ့ဗျဆုံတော့ဟာဂျူလီကပြောလိုက်ရမစ္စတာဘုတ်သည်စိတ်ပြတ်သွားမိလေသည်အင်းဒီရထားပေါ်ကလူတွေအားလုံးတယောက်မကျန်လိန်ပြောနေတာချီဖြစ်နေပါပေါ့လားအဲ့ဒီလိုဟုတ်မဟုတ်တည်တည်ချာချာသိရအောင်ကျုပ်တို့အခုဆက်ပြီးစုံစမ်းကြမယ်မစိုးရိမ်ပါနဲ့အမှန်တရားပေါ်လာတော့မှာပါဗျအခန်းရှစ်ရှေ့လျှောက်တော့ကျုပ်အနေနဲ့ဘာကိုမှအံ့ဩမိတော့မှာမဟုတ်ဘူးဒီရထားပေါ်ကခရီးတဲ့တယောက်မကျန်အမ်စထရောင်းမိသားစုနဲ့ပတ်သက်နေတယ်ဆိုရင်လေကျုပ်ကအံ့ဩမှာမဟုတ်ဘူးမစ္စတာဘုတ်ကပြောလိုက်သည်ထိုအခါစုံတော့ဟာဂျူလီကခမည်းအခုပြောလိုက်တာဟာအလွန်လေးနက်ပြီးအတိတ်ပဲရှိတဲ့စကားဖြစ်တယ်ဟုတ်ပြောပြီးမှဆက်လက်၍ဒါထက်မိတ်ဆွေကြီးကလူသက်မှုတရားခံလို့တောက်လျှောက်သင်္ကာမကင်းဖြစ်ခဲ့တဲ့
အီတလီအမျိုးသားကဘာပြောမယ်ဆိုတာမသိကြဘူးလားဗျ။ဟုတ်မေးလိုက်သည်။ဘာလဲခမည်းကခမည်းရဲ့စိတ်ကူးညံတဲ့နောက်ထပ်တစ်မျိုးကောက်ချက်ချပြီးဟော်ဂိန်းထုတ်အောင်မလို့လား။ဟုတ်တယ်ခမည်း။ဒီအမှုကတော့တာမန်အမှုမျိုးနဲ့လုံးဝမတူပဲအလွန်ထူးဆန်းတဲ့အမှုပါပဲ။ဒေါက်တာကွန်စတန်တိုင်ကသူ့ဤထင်မြင်ချက်ကိုထုတ်ဖော်ပြောလိုက်ရာဆုံတော့ဟာဂျူလီကမဟုတ်ဘူးဗျ။ကျုပ်ကတော့အလွန်တဘာဝကျတဲ့အမှုတစ်ခုလို့ဆိုခြင်းနဲ့ဟုပြန်ပြောလေသည်။ဤတွင်မစ္စတာဘုတ်သည်ဟာဂျူလီ၏စကားကိုနားမလည်နိုင်အောင်ခေါင်းရှုပ်သွားပြီးအလျှော့ပေးသည့်ဟန်ဖြင့်လက်နှစ်ဖက်ကိုမြှောက်လိုက်သည်။ခမည်းကလည်းဗျာဒီအမှုမျိုးကိုအလွန်တဘာဝကျတဲ့အမှုရဲ့လို့ထိုတော်တွင်စုံတော်ဟာဂျူလီကစားတော့ခံအမှုတန်းတူအားတာဝန်ပေးခေါ်ခံ၍အီတလီအမျိုးသားအန်တိုနီယိုသည်ရောက်ရှိလာလေသည်။သူ၏ဟန်အမှုရာကစိတ်လှုပ်ရှားပြီးကနာမငြိမ်သလိုဖြစ်နေသည်။ခမည်းတော်ကျုပ်ကိုဘာကိစ္စခေါ်ရပြန်တာလဲ။ကျုပ်အနေနဲ့နောက်ထပ်ဘာမှပြောစရာမရှိဘူးဗျ။နားလေလား။အန်တိုနီယိုကစိတ်တူဟန်ဖြင့်စပွဲကိုလက်ဝါးဖြင့်ပုတ်ရင်းပြောလိုက်သည်။ဆုံးတော့ဟာဂျူလီကလည်းမျက်နှာထားတည်တည်ဖြင့်ခမည်းအနေနဲ့ပြောစရာရှိပါသေးတယ်။ဘာလဲဆိုတော့အမှန်တရားကိုဖွင့်ပြောဖို့ပဲ။ဟုတ်ပြောလိုက်သည်။ဟင်?အမှန်တရားအမှန်တရားကိုပြောရမယ်လား။ပြောရင်အန်တိုနီယိုဤမျက်နှာသည်ဆော့ဆော့ကလိုမတင်းမာတော့ပဲစိတ်မလုံသည့်လူတစ်ယောက်ဤဟန်မျိုးဖြစ်သွားတော့သည်။ဆုံးတော့ဟာဂျူလီကလေးသံအေးအေးဖြင့်ဆက်ပြောပြန်သည်။ဟုတ်ပါတယ်။အမှန်ကိုဖွင့်ပြောဖို့ပါပဲ။အဲ့ဒီအမှန်ကဘာလဲဆိုတာကျုပ်ကသိပြီးသားလို့မှတ်ပါ။ဒါပေမဲ့ခမည်းကိုယ်တိုင်ကဖွင့်ပြောရင်ခမည်းအတွက်အကျိုးရှိပါလိမ့်မယ်။ခမည်းပြောလိုက်ပုံကအမေရိကန်ပြည်ကရဲတွေတရားခံစစ်တာမျိုးဖြစ်နေပါကလား။အမေရိကန်ပြည်ကရဲတွေဟာမတင်ကာတဲ့လူတယောက်ကိုဖမ်းတဲ့အခါ"ဟေးအမှန်အတိုင်းသာဖွင့်ပြောပြီတော့"လို့ပြောလို့ရှိတယ်။"ဩခမည်းကနယူးယောက်မြို့ကရဲတွေလည်းအတွေ့အကြုံရှိဘူးတကို"ဆုံတော့ဟာဂျူလီကအစ်မေးတယ်လို့ပြောလိုက်ရာအန်တိုနီယိုဆိုသူသည်ပြပြတလဲပြန်ဖြေရှင်းလေသည်ဟာကျုပ်ကနယူးယောက်မြို့ကရဲတွေနဲ့ဘာမှမဖြစ်ပါဘူးသူတို့အနေနဲ့ကျုပ်ကိုအပြစ်ရှာဖို့အထောက်အထားလဲဘာမှမပြနိုင်ပါဘူးထိုအခါဆုံတော့ဟာဂျူလီသည်အီတလီအမျိုးသားအန်တိုနီယိုဤမျက်လုံးများကိုစစ်စစ်ကြည့်ရင်ခမည်းအခုပြောလိုက်တဲ့စကားဟာဘူမူကြီးအမ်စထရောင်းအိမ်ကပြန်ပေးမှုနဲ့ပတ်သက်တယ်မဟုတ်လားအဲ့ဒီအချိန်ကခမည်းဟာသူတို့အိမ်မှာရင်မောင်းဒရိုက်ဘာလုပ်နေတယ်မဟုတ်လားတင်ငယ်အေးဆေးသောအတန်ဖြင့်မေးလိုက်သည်ထိုစကားကိုကြားလိုက်သည်နှင့်အန်တိုနီယိုသည်အလိမ်ပေါ်သွားသောလူတယောက်ပေါ်မှတိတိတသာမျက်နှာပြတ်သွားလေသည်ဆော့ဆော့ကလိုတင်းမာခြင်းလဲလုံးဝမရှိတော့ချေခမည်းသိနေရင်လဲဘာဖြစ်လို့မေးနေရသေးလဲမနဲ့တုန်းကခမည်းကိုခေါ်စစ်ချက်ယူတော့ဘာကြောင့်အမှန်မပြောဘဲလိန်ခဲ့တာလဲကျောင်းရဲ့ကိုပိုင်စီးပွားရေးလုပ်ငန်းထိခိုက်မှာစိုးလို့ပါပဲနောက်တစ်ချက်ကကျုပ်အနေနဲ့ရင်ဆိုင်ရမယ့်ယူကိုဆက်လက်ရဲတွေကိုတဲပြီးစိတ်မချပါဘူး။သူတို့ကအီတလီလူမျိုးဆိုရင်အလကားတတ်တမုန်းနေခမ ्या ။ကျုပ်ကိုတရားမျှတစွာဆက်ဆံမှာမဟုတ်ဘူး။ဒီလိုဖြစ်ချင်မှဖြစ်မှာပေါ့။သူတို့ကတရားသဖြင့်ဖြစ်အောင်လုပ်ချင်လဲလုပ်မှာပါ။ဆုံတော့ဟာဂျူလီကဤသို့ပြောသည်ကိုအန်တိုနီယိုသည်သဘောတူပုံမရချင်။ No, no. လူကြီးမင်းကကျုပ်ပြောတာကိုအထင်မှားနေပုံရတယ်။ဒီကရဲတွေကိုစိတ်မချဘူးဆိုတာကလက်ရှိအမှုနဲ့ဘာမှမဆိုင်ပါဘူး။မင်းညာကကျုပ်ကအခန်းထဲကဘယ်ကူမှမထွက်ခဲ့ဘူး။အဲ့ဒါအမှန်ဖြစ်ကြောင်းကိုလေကျုပ်အခန်းမှာအတူနေတဲ့မျက်နှာရှည်ရှည်နဲ့အင်္ဂလိပ်အမျိုးသားကတတ်သိခံပါလိမ့်မယ်။ဒီ Richard ဆိုတဲ့လူယုံမှာကိုကျုပ်မတတ်တာအမှန်ပဲခမ ्या ။ခမ ्या တို့ကိုယ်တိုင်ကျုပ်ကိုဆွဆွဲဖို့ဘာအထောက်အထားမှမရှိဘူးမဟုတ်လား။ထိုချိန်၌စုံတော့ဟာဂျူလီသည်စာရွက်တရက်ပေါ်တွင်တစုံတစ်ခုရေးမှတ်နေရမှ။ကောင်းပါပြီ။ခမ ्या သွားနိုင်ပါပြီ။ဟုတ်ပြောလိုက်သည်အီတလီအမျိုးသားအန်တိုနီယိုသည်ချက်ချင်းပြန်ထွက်မသွားဘဲရက်နေရမှကျုပ်ပြောတာခမည်းသဘောပေါက်ရမဟုတ်လားဒီလူတတ်မှုမှာကျုပ်အနေနဲ့ဘလို့မှမပတ်သက်ဘူးဟုတ်ပြောပြန်သည်ခမည်းသွားနိုင်ပါပြီလို့ကျုပ်ပြောခဲ့ပြီမဟုတ်လားဟာဂျူလီကခက်တီတီပြန်ပြောသည်ကိုလည်းအန်တိုနီယိုသည်ကျေနပ်ပုံမရချေပါလေခမည်းတို့ကကျုပ်ကိုအပြစ်မရှိဘဲတရားခံဖြစ်အောင်လှုပ်ကြံချမလို့မဟုတ်လားပြီးတော့လေအခုအသက်ခံရသူကတကယ်တော့ရက်ဆက်ရုပ်မှလှတဲ့အမှုနဲ့တေးတန်းခံထိုက်တဲ့လူပဲသူတို့တရားရုံးကတမင်တတ်တတ်လွတ်ပြစ်ခဲ့တယ်ကျုပ်ကသာသူတို့ဖမ်းခဲ့ရင်ခမည်းကိုဘာဖြစ်လို့ဖမ်းရမှာလဲခမည်းကပြန်ပေးမှုနဲ့ဘလို့မှပါဝင်ပတ်သက်ခြင်းမရှိဘူးမဟုတ်လားဘာပဲဖြစ်ဖြစ်ဗျာကျုပ်အနေနဲ့ဟိုအချိန်ကအဖြစ်ကိုမေ့ပြောက်လို့မရနိုင်ဘူးကလေးငယ်ဒေးစီကလေးကအလွန်ချစ်ဖို့ကောင်းတယ်ကျုပ်ကိုတိုနီယိုလို့ရင်းရင်းနှီးနှီးခေါ်လို့ရှိတယ်
ဒီကလေးကိုကျုပ်အလွန်ချစ်တယ်လို့တအိမ်သားလုံးကလည်းချစ်မြတ်နိုးကြတယ်ဒါလောက်ချစ်စရာကောင်းတဲ့ကလေးကိုမှပြောရင်အန်တိုနီယိုသည်စိတ်ထိခိုက်လွန်ပြီးမျက်ရည်များပင်ကျလာကာရုတ်တရက်ပြန်လှည့်၍အခန်းတွင်းမှထွက်သွားတော်သည်ဆုံတော်ဟာဂျူလီသည်စားတော့တွဲအမှုတန်းအားလှမ်းခေါ်လိုက်ပြန်သည်ဟေးပီဒရိုအခန်းနံပါတ်7ကဆွီဒင်အမျိုးသမီးလည်းခေါ်လိုက်ပါဦးဟုတ်ကဲ့ခင်ဗျပီတရိုအမည်ရှိအမှုတန်းကလျင်မြန်သွက်လက်စွာထွက်သွားချိန်တွင်မစ္စတာဘုတ်သည်အလွန်အံ့ဩနေမိလေသည်ဘယ်လိုလဲဗျမိတ်ဆွေကြီးကနောက်ထပ်ခရီးသည်တယောက်ခေါ်ပြီးဖော်ထုတ်အောင်လို့လားကျုပ်ဖြင့်အုံနောက်ချာချာလဲနေပြီဒီလိုရှိတယ်မစ္စတာဘုတ်ကျုပ်တို့အနေနဲ့အမှန်ကိုသိဖို့လိုတယ်ဒီရထားပေါ်ကခရီးသည်တယောက်မကျန်ရက်ချက်ကိုတတ်ဖို့အကြောင်းသို့မဟုတ်ရည်ရွယ်ချက်ရှိတယ်ဆိုရင်လေကျုပ်တို့ကသိမှဖြစ်မယ်အမှန်ကိုသိပြီးတော့မှပါကျုပ်တို့ကဘသူအပြစ်ရှိတယ်ဆိုတာဝေဖန်သုံးသပ်ကြည့်လို့ရမယ်။ဘာပဲဖြစ်ဖြစ်ဗျာကျုပ်ရဲ့ခေါင်းနဲ့အားလုံးရှုပ်နေပြီ။မစ္စတာဘုတ်ကပြောနေစမှာပင်ဆွီဒင်အမျိုးသမီးသည်စားတောက်ခံအမှုတန်းပီတရိုနှင့်အတူရောက်လာလေသည်။ဆွီဒင်သူဂရီတာအိုဆင်သည်စိတ်ထိခိုက်ဝမ်းနည်းဟန်ဖြင့်ငိုကြွေးလျက်ရှိပြီးဆုံတော့ဟာဂျူလီ၏ရှေ့ရှိကလတ်ထိုင်ပေါ်သို့ခြေပြက်လက်ပြက်ထိုင်ချလိုက်သည်။ဆုံတော့ဟာဂျူလီကချက်ချင်းပင်နှစ်သိမ့်အားပေးစကားပြောလေသည်စိတ်မကောင်းဖြစ်မနေပါနဲ့ခမရစိတ်အေးအေးထားပြီးသားနေပါအခုခေါ်ရတာကအမှန်တရားဖြစ်တဲ့စကားလေးတစ်လုံးမေးဖို့ပါပဲဤသို့စကားဆလိုက်ပြီးမှဟာဂျူလီကဆက်လက်၍ခမရဟာတချိန်ကပြန်ပေးဆွဲပြီးအသက်ခံရတဲ့ DC Armstrong ဆိုတဲ့ကလေးငယ်ကိုကြည့်ရှုစောင့်ရှောက်ရတဲ့သူနာပြုဆရာမှလုပ်ခဲ့တယ်မဟုတ်လားဟုတ်ဆက်မေးလိုက်သည်ဟုတ်ကဲ့မမရရှင်ဂရီတာအိုဆင်သည်ငိုကြွေးလျက်နေပင်ပြောလေသည်ဟုတ်ပါရရှင်ဒေးစီကလေးဟာအင်မတန်မှချစ်စရာကောင်းလာတဲ့ကလေးတယောက်ဖြစ်ပါတယ်သူကမြလူလောကကြီးထဲမှာချစ်ခင်မြတ်နိုးမှုကျင်နာယူရမှုကလွဲရင်ဘာတစ်ခုမှမသိရှာပဲအပြစ်ကင်းတဲ့ကလေးဖြစ်ပါတယ်အဲ့ဒီကလေးကိုအလွန်ရုံမှရက်ဆက်တဲ့လူကြီးဖန်ခေါ်သွားလေတော့ကလေးအမိခင်ဗျာလည်းရင်ကွဲခဲ့ရတယ်လို့ကလေးကလည်းသိခဲ့ရတယ်ဒီအဖြစ်ကိုရှင်တို့အနေနဲ့သဘောပေါက်မှာမဟုတ်ပါဘူးရှင်တို့ကဟိုတစ်ချိန်ကကျမတို့လိုရှိနေခဲ့ရင်ကိုချင်းစာမိတ်ချပါလိမ့်မယ်တကယ်ဆိုရင်မနှက်တုံးကကျမအမှန်ကိုဖွင့်ပြောဖို့တင်ပါတယ်ဒါပေမဲ့ကျမကဖွင့်ပြောဖို့ကြောင့်တင်မိပါတယ်အမှန်ပြောရရင်ရုပ်မာတဲ့လူကြီးတေသွားတာကျမအနေနဲ့ဝမ်းသာအားရဖြစ်မိတယ်ရှင်အခုလိုတေသွားတဲ့အတွက်သူဟာနောက်ထပ်အပြစ်ကင်းတဲ့ကလေးတွေကိုလိုက်တက်လို့မရတော့ဘူးမဟုတ်လားဒါကြောင့်ကျမကမနဲ့ကအမှန်ပြောဖို့ခံနေပါတယ်ကျမဟာလေကျမအိုးဆက်ပြီးမပြောနိုင်တော့ပါဘူးရှင်ပြောရင်နဲ့သူမသည်ငိုကြွေးနေပြန်သည်ဟာဂျူလီလည်းအမျိုးသမီးပခုံးကိုညင်သာစွာကင်ရင်နှစ်သိမ့်အားပေးရပြန်လေသည်စိတ်ကောင်းကောင်းထားပါလေကျုပ်ကကောင်းကောင်းကြီးနားလည်မှုရှိပါတယ်နောက်ထပ်လည်းမေးခွန်းတွေမမေးတော့ပါဘူးကျုပ်ပြချင်တာကိုခမားကိုယ်တိုင်ကအမှန်အတိုင်းဖွင့်ပြောနေမှဆက်မေးစရာလည်းမရှိတော့ပါဘူးစိတ်အေးအေးထားပြေးတာနေစမ်းပါဤသို့ပြောလိုက်တော့မှဂရီတာအိုဆင်သည်ငိုကြွေးလျက်နေပင်ထ၍ရှောက်ထွက်သွားလေသည်တကားဝသို့အရောက်တွင်အပြင်ဘက်မှဝင်လာသူတဦးနှင့်အမှတ်မဲ့လူချင်းတိုက်မိလေသည်ဝင်လာသူကမစ္စတာမင်းအမည်ရှိအင်္ဂလိပ်အမျိုးသားဖြစ်လေသည်ထို့လူသည်ဆုံတော့ဟာဂျူလီရှိရာသို့တက်တက်မတ်မတ်ရှောက်ဝင်လာပြီးနောက်သူဤပင်ကိုအလေးအထရှိသည့်အတိုင်းစိတ်လှုပ်ရှားမှုလုံးဝမပါသောလေတံဖြင့်စတင်ပြောလေသည်ကျွန်တော်အခုလိုဝင်လာပြီးအနှောက်ယှက်ပေးရတာကိုခွင့်လွှတ်စေချင်ပါတယ်လူချင်းမင်းခင်ဗျာဒါပေမဲ့ကျွန်တော်စိတ်ထဲမှာအမှန်တရားကိုဖွင့်ပြောလိုက်တာအကောင်းဆုံးလို့စဉ်းစားမိတာနဲ့အခုလာခဲ့ခြင်းဖြစ်ပါတယ်ပထမကဘာစစ်အတွင်းကကျွန်တော်ဟာဘုံမူကြီးအမ်စထရောင်းရဲ့ကိုရီးကိစ္စတွေဆောင်ရွက်ရတဲ့တပ်သားရဲဘော်ဖြစ်ခဲ့ပါတယ်နောက်ပိုင်းစစ်ပြီးတဲ့အခါဘုံမူကြီးကနယူးယောက်မြို့မှာသွားအခြေစိုက်နေတော့လေကျွန်တော်ကသူ့ရဲ့တောက်တိုမေယာကိစ္စတွေလုတ်ပေးရတဲ့အခိုင်းအစီအဖြစ်အလုတ်ဆက်လုပ်နေခဲ့ပါတယ်။ဒီအချက်ကိုမနက်ကအစ်စ်ခံတော့ကျွန်တော်ကဖွင့်မပြောဘဲထိန်ချန်ခဲ့တာဟာမှားပါတယ်။အခုတော့ကျွန်တော်ကအမှန်ကိုလာရောက်အစီရင်ခံခြင်းဖြစ်ပါတယ်။နောက်တစ်ခုကလူကြီးမင်းတို့အနေနဲ့အန်တိုနီယိုအပေါ်တန်တရားမဖြစ်ကြဘူးလို့မျှော်လင့်ပါတယ်။သူဟာအင်မတန်စိတ်ကောင်းရှိတဲ့လူတစ်ယောက်ပါ။လူကိုတတ်ဖို့မပြောနဲ့။ရင်ကောင်းလို့ပိုမာတရိစံငယ်ကိုတောင်းမှအနာဒရဖြစ်အောင်လုပ်တတ်တာမဟုတ်ပါဘူး။ပြီးတော့လေအန်တိုနီယိုဟာမနေ့ညကတညလုံးအိတ်ခမ်းတဲကအပြင်ဘက်ကိုလုံးဝမထွက်ခဲ့ကြောင်းကျွန်တော်ကကြမ်းကြင်ထွက်ဆိုဝင်ပါတယ်။ဒါကြောင့်သူ့အနေနဲ့ဘယ်နည်းနဲ့မှလူသက်သမားမဖြစ်နိုင်ပါဘူး။
အန်တိုနီယိုကစုံထောက်ဝတ္ထုတွေမှာပါတဲ့အီတလီလူဆိုးတွေလို့မဟုတ်ပါဘူးမစ္စတာမင်းဤစကားဆုံးလျင်စုံထောက်ဟာဂျူလီကထိုလူဤမျက်နှာကိုစစ်စစ်ကြည့်ရင်ခမည်းပြောစရာရှိတာဒါပဲလားဟုမေးလိုက်သည်ဟုတ်ကဲ့ဒါပါပဲခမည်းဤသို့ပြောရင်ဆက်ရက်ဆောင်နေရာဟာဂျူလီကဘာမှဆက်မပြောဘဲနေလိုက်သောအခါမစ္စတာမင်းသည်မနေတတ်မထိုင်တတ်သလိုခိတမျှကြောင်ကြည့်နေပြီးမှဥညွတ်အလေးပြု၍ပြန်ထွက်သွားလေသည်အခုအတိုင်းဆိုရင်စိတ်ကူးရင်ရေးထားတဲ့စုံတောင်းဝတ္ထုတပုတ်ထက်တောင်စမ်းပြနေပါပေါ့ကလားဒေါက်တာကွန်စတန်တန်ကမှတ်ချက်ချလိုက်ရာမစ္စတာဘူးကလည်းထောက်ခံပြောဆိုလေသည်ဟုတ်တယ်ဗျတကယ်ကိုစမ်းကြတယ်လို့ဆိုရမယ်အခုပဲကြည့်လေခရီးသည်12ဦးအနက်9ဦးဟာပြန်ပေးဆွဲခံရတဲ့ဘူမူကြီးအမ်စထရောင်းမိသားစုနဲ့ပတ်သက်နေတာသိရတယ်ဒါနဲ့လည်းပြီးဆုံးသေးအောင်မယ်မထင်ဘူးနောက်ထပ်ဘာလာအောင်မလဲဘသူများနောက်ထပ်ပေါ်လာအောင်မလဲမသိဘူးဤတွင်စုံသောဟာဂျူလီကတကားဝဘက်စီသို့လှမ်းကြည့်ရင်းပြန်ဖြေလေသည်မိတ်ဆွေကြီးရဲ့မိကုံးကိုကျုပ်ဖြေနိုင်တဲ့အခြေအနေဖြစ်လာပါပြီမစ္စတာဟတ်မင်းကိုယ်တိုင်လာနေပြီဗျအလိုဒီလူကပါအမှန်ကိုဖြောင့်ချက်ပေးဖို့လာပြန်တာလားမစ္စတာဘူးကမေး၍စုံသောဟာဂျူလီကပြန်မဖြေနိုင်သေးမီအမေရိကန်အမျိုးသားဟတ်မင်းဆိုသူသည်သူတို့အနီးသို့ရောက်လာပြီးအမေရိကန်လူမျိုးတို့၏လေတံဖြင့်ဘလို့ဖြစ်ကုန်တာလဲဗျဒီအထားပေါ်မှာအခုကြားရတဲ့အတိုင်းဆိုရင်အစမ်းတကြဲကြီးဖြစ်နေပါကလားဟုမေးလေသည်သူဤမေကွန်းကိုစုံထားဟာဂျူလီကမေကွန်းတစ်ခုပြန်ထုတ်၍ဖြေလေသည်မစ္စတာဟတ်မင်းခမညာခမညာကိုယ်တိုင်ကတော့အမေရိကန်ပြည်ကဘူမူကြီးအမ်စထရောင်းရဲ့အိမ်မှာဥယျာဉ်မှုလုပ်ခဲ့သူများဖြစ်နေမလားသူတို့အိမ်မှာကဥယျာဉ်မှုထားရအောင်ပန်းဥယျာဉ်မရှိဘူးခမညာဒါဖြင့်ခမညာကစပွဲတို့အဖြစ်လုပ်ခဲ့တာများဖြစ်မလားစပွဲတို့လည်းမဟုတ်ပါဘူးတကယ်ပါကျွန်တော်ကအမ်စထရောင်းမိသားစုနဲ့ဘလို့မှမပတ်သက်ခဲ့ပါဘူး။ဒါထက်အခုအတိုင်းဆိုရင်မပတ်သက်တာဆိုလို့ဒီအထားပေါ်မှာကျွန်တော်တယောက်တည်းပဲရှိနေတာပေါ့မဆန့်ဘူးလား။ဟုတ်တယ်။တော်တော်ထူးဆန်းတယ်လို့ဆိုရမယ်။စုံထောင်းဟာဂျူလီကပြောပြီးဆက်လက်၍မစ္စတာဟတ်မင်းအနေနဲ့ဒီလူသက်မှုရဲ့အဖြစ်မှန်ကိုဘလို့စဉ်းစားလို့ရပါသလဲ။ဟုတ်မေးလိုက်သည်။ဘလို့မှစဉ်းစားလို့မရဘူးခင်ဗျ။တွေးကြည့်လို့ကိုအဖြစ်မပေါ်နိုင်ဘူး။လူတတ်မှုတည်းခံကဘသူဆိုတာကျွန်တော်ဖြင့်ဘလို့မှကောက်ချက်ချကြည့်လို့မရဘူးနေပါဦးဗျခမည်းကဘလို့လှုပ်ပြီးအခုလိုအဖြစ်မှန်နေတည်တာလဲဆိုတာကျွန်တော်မသိရဘူးလားကျုပ်ကစိတ်ကူးညံကိုအတုံးချပြီးစဉ်းစားရင်အဖြစ်ကိုခံမှန်းကြည့်ယူတာပါပဲဒါဖြင့်ခမည်းကိုအထူးပဲချီးကျူးထိုက်တယ်ခမည်းကစိတ်ကူးနဲ့စဉ်းစားပြီးကောက်ချက်ချယူပုံကသူမတူအောင်တော်တယ်လို့ဆိုရမယ်မစ္စတာဟတ်မင်းကကျုပ်ကိုမြှောက်နေပြန်ပါပြီမြောက်တာမဟုတ်ဘူးဗျတကယ်ပြောတာပါမစ္စတာဟာဂျူလီရဲ့အုံနောက်မျိုးကတကယ်ရှားလာပါတယ်ဘာပဲဖြစ်ဖြစ်ဗျအခုပြဿနာကလူတတ်မှုရဲ့အဖြစ်မှန်အဖြေမှန်ကိုမသိရသေးဘူးကျုပ်တို့အနေနဲ့မစ္စတာရစ်ချတ်ကိုဘယ်သူတတ်တယ်ဆိုတာသိပါပြီလို့ဆိုနိုင်ပါမလားကျွန်တော်ကတော့လူချင်းမင်းတို့အုပ်စုတွေထည့်မတွက်ပါနဲ့ကျွန်တော်ကဘလို့မှထင်မြင်ချက်မပေးနိုင်ပါဘူးဩတထက်ပြန်တဲ့ခရီးသည်နှစ်ယောက်ကတော့ဘလို့လဲဟိုအမေရိကန်အမျိုးသမီးနဲ့အိမ်ပေါ်အမျိုးသမီးတို့ကိုဆိုလိုတာပါသူတို့ကဟိုမိသားစုနဲ့မပတ်သက်ရင်တော့ခရီးသည်တွေတဲကလုံးလုံးတန်တရားဖြစ်เสียမှာရှိပါဘူးအပြစ်ကင်းတာဆိုလို့သူတို့နှစ်ယောက်ပဲရှိမှာပေါ့နော်ဒီလိုရှိသေးတယ်လေခမားပြောတဲ့အမျိုးသမီးနှစ်ဦးကတဦးကထမင်းချက်တဦးကအိမ်ကိုထိမ့်သိမ့်ကြည့်ရှုရတဲ့အိမ်ပေါ်အဖြစ်အမ်စထရောင်းမိသားစုအိမ်မှာအလုလုခဲ့တာဖြစ်နေရင်တော့တမျိုးဖြစ်လာမှာပေါ့ခမားပြောပုံမျိုးဆိုရင်ကျွန်တော်အနေနဲ့ဘာကိုမှအံ့ဩမိမှာမဟုတ်တော့ဘူးဟတ်မင်းကဤသို့ပြောပြီးနောက်မစ္စတာဘူးကကြားဖြတ်လျက်ဒီလိုဆိုရင်တော့လွန်လွန်းနေခင်ဗျတိုက်ဆိုင်မှုဆိုတာဒီလောက်အထိတော့မဖြစ်နိုင်ဘူးခရီးသည်အားလုံးကအမ်စထရောင်းမိသားစုနဲ့ပတ်သက်နေတယ်ဆိုတာကဖြစ်နိုင်ဖို့အလွန်ခဲရင်းနေဟုတ်ပြောရထိုစကားကိုစုံသားဟာဂျူလီကပြန်လဲခြေပပြန်လေသည်မိတ်ဆွေကြီးကသဘောမပေါက်သေးပဲကိုကောင်းပြီကြုံမင်းမယ်ရစ်ချတ်ကိုတတ်တဲ့လူကဘသူဆိုတာခင်ဗျားသိပြီလားခင်ဗျားကိုယ်တိုင်ကောသိလို့လားမစ္စတာဘူးကပြန်မေးသည်တွင်စုံထောက်ဟာဂျူလီကခေါင်းငိမ့်ပြလိုက်သည်ဟုတ်ကဲ့ကျုပ်သိပါတယ်အဖြစ်မှန်ကိုကျုပ်ကခက်စောစောကလေးကသိခဲ့ပါတယ်ခမည်းတော်ကသာကျုပ်တွေးမိသလိုအဖြစ်မှန်ကိုမတွေးမိကြတာအံ့ဩစရာပဲဒါထက်ခမည်းကတော့မစင်စားမိသေးဘူးလားဟာဂျူလီကအမေရိကန်စုံထောက်ဆိုသူဟတ်မင်းအားလှည့်မေးလိုက်သည်မစင်စားမိဘူးခမည်းတတ်တဲ့လူကဘယ်သူများလဲကဲမစ္စတာဟတ်မင်းခမ ्या ကပဲတစိတ်ကူညီစမ်းပါခရီးသည်တွေအားလုံးကိုဒီအခန်းထဲခဏလာစုနေဖို့စော်ဩပေးစေခြင်းနဲ့
လူတက်မှုရဲ့အဖြေမှန်ကနှစ်ခုရှိနေတယ်။အဲ့ဒီအဖြေမှန်နှစ်ခုစလုံးကိုကျုပ်အနေနဲ့အားလုံးရဲ့ရှေ့မှောက်မှာတင်ပြပါမယ်။ဤသို့လျှင်စုံတော်ဟာဂျူလီကစကားကိုဖြတ်လိုက်လေသည်။အမြဲရထားပေါ်မှာလူတက်မှုရဲ့စက်သိမ်းပိုင်းကိုနောက်တစ်ခါမှဆက်ပြီးတော့နားဆင်ပေးပါအောင်ဗျ။လူတက်တဲ့အခါဘာသူဖြစ်မလဲဆိုတော့လေခံမှန်းပေးခဲ့ကြပါအောင်။ကျေးဇူးများတင်ပါတယ်။